လေးဖြစ်တဲ့သူကလက်ပါတာကြောင့်အမြင်အာရုံကွဲမတက်တာမှဖြစ်နေခဲ့တဲ့ကလေးနှစ်ယောက်ကိုကယ်တင်ပေးဖို့အတွက်တောင်းဆိုခဲ့ရတဲ့ကလေးတွေရဲ့အဖော်မင်္ဂလာပါပရိသတ်ကြီးဒီကလေးနှစ်ယောက်ကတော့အသက်၅နှစ်တောင်မပြည့်သေးတဲ့အရွယ်မှာလူကြီးတွေရဲ့အကြမ်းဖက်မှုတွေကိုခံနေခဲ့ရပါတယ်ကလေးလေးတွေကအရွယ်နဲ့မလိုက်အောင်ခံစားနေရတဲ့ဝေဒနာတွေကိုဘေးပတ်ဝန်းကျင်ကလူတွေကတော့မကြည့်ရတဲ့အထိဖြစ်နေရပါတယ်။ကလေးနှစ်ယောက်က၅နှစ်အရွယ်ယောက်ျားလေးနဲ့၄နှစ်အရွယ်သမီးမိန်းကလေးတို့ဖြစ်ပြီးတော့အဖွားဖြစ်သူနဲ့အတူတူနေထိုင်နေကြတာပါ။အဖွားဖြစ်သူနဲ့နေရပေမဲ့လည်းအိမ်မကအဖိုးဖြစ်သူနဲ့ဦးလေးဖြစ်သူတို့ပါအတူတူနေထိုင်ကြတယ်လို့လည်းသိရပါတယ်။ကလေးတွေရဲ့မိခင်ဖြစ်သူကတော့အသက်20အရွယ်သာရှိသေးတာဖြစ်ပြီးတော့အခုလက်ရှိမှာတော့နောက်အိမ်တောင်ပြုထားပါတယ်။ဖခင်ကလည်းနှစ်ရှည်ဖန်ခံထားရတာဖြစ်တဲ့အတွက်နောက်ဆုံးမှာတော့ကလေးတွေကိုအဖွားဖြစ်သူကပဲစောင့်ရှောက်နေခဲ့ရတာပါမိခင်အရင်ဖြစ်သူကနောက်အိမ်တောင်ပြုထားသလိုတရက်လုံးမှတရက်စားဘဝဖြတ်သန်းနေရတာမို့ကလေးတွေအတွက်ထောက်ပံ့ပေးနိုင်ခြင်းမရှိဘူးလို့လည်းသိရပါတယ်အဖွားဖြစ်သူကပဲကလေးတွေကိုအဝတ်လျှော်ရင်းနဲ့လှုပ်ကြွေးနေရတာပါအိမ်မှာရှိထားတဲ့သားအကြီးဆုံးကလည်းအရက်တွေပဲတောက်ကောင်းအလုပ်လည်းမလုပ်ပါဘူးကလေးတွေကိုတရက်9000အဝတ်လျှော်ပြီးတော့လှုပ်ကြွေးနေခဲ့တာပါအဖွားဖြစ်သူကအဝတ်လျှော်သွားတဲ့အချိန်မှာကလေးတွေကိုအိမ်မှာသားအကြီးဆုံးနဲ့အတူတူထားခဲ့ပါတယ်ကလေးတွေရဲ့ဦးလေးကအရက်တောက်နေရင်းနဲ့ငိုနေတဲ့လေးနှစ်သမီးလေးကိုလက်ပါခဲ့တာဖြစ်ပါတယ်ညီမဖြစ်သူရိုက်ခဲ့ရတာကြောင့်9နှစ်သားကလေးကဝင်ဆွဲရင်းနဲ့ဦးလေးဖြစ်သူကဒုံးနဲ့လက်ပါခဲ့တာကြောင့်ကလေးရဲ့မျက်လုံးကိုထိသွားခဲ့ပါတယ်မျက်လုံးတစ်ဖက်ကနှီးရဲနေအောင်ဖြစ်သွားသလိုလက်တွေမှာလည်းအစင်းရတွေနဲ့ကလေးကမျက်လုံးတစ်ဖက်မမြင်ရသလိုတောင်ဖြစ်သွားခဲ့ရပါတယ်။အဖွားဖြစ်သူကလည်းဝင်ဆွဲတဲ့အချိန်မှာလက်တွေရောင်ကိုင်းတဲ့အထိအရိုက်ခံလိုက်ရတယ်လို့ဆိုလာခဲ့ပါတယ်။မြီးဖြစ်သူတွေကအရွယ်မရောက်သေးခင်မှာအခုလိုခံစားနေရတာကိုအဖွားဖြစ်သူကမကြည့်ရနိုင်တော့တာကြောင့်ကလေးတွေကိုမွေးစားခြင်းတဲ့သူတွေကိုပေးဖို့အတွက်အဖွားဖြစ်သူကဆုံးဖြတ်လိုက်ရတာပဲဖြစ်ပါတယ်။အစာလေးကောင်းကောင်းမကျွေးနိုင်တဲ့အပြင်အနိုင်ကျင့်ခံရတဲ့ပုံမှာယူကျုံမရဖြစ်လို့နေပါတယ်။ရက်ွက်ထဲကသူတွေကလည်းကလေးတွေကိုကြည့်ပြီးတော့တနာနေတာကြောင့်တရုပ်ဆောင်ခိုင်နှင်းဝေကေဟာကိုသာပို့ဖို့အတွက်တိုက်တွန်းခဲ့ကြတာပါ။အဖွားဖြစ်သူကအခုနောက်ပိုင်းဆိုရင်ကလေးတွေထပ်ပြီးတော့အနိုင်ကျင့်ခံရမှစိုးရိမ်နေတဲ့အတွက်အဝတ်လျှော်ရင်းလည်းအမြဲတမ်းခေါ်သွားခဲ့ရပါတယ်။တရက်ကို9000နဲ့ကလေးတွေကိုဝါအောင်မကျွေးနိုင်သလိုကြောင်းလည်းမထားပေးနိုင်တော့ပါဘူး။ရက်ွက်ထဲကလူတွေကအမြင်မတော်လို့ခေါ်ကြွေးမှသာကလေးတွေကထမင်းစားရတာမျိုးတွေလည်းရှိပါတယ်။အဖွားဖြစ်သူကမြီးတွေကိုချစ်လွန်းတာကြောင့်မခွဲခြင်းမိမဲ့လေသူ့ရဲ့လက်ထဲမှာဆက်ပြီးတော့ထားရင်ကလေးတွေရဲ့အနာဂတ်ကမကောင်းတော့မှာကိုစိုးရိမ်နေရပါတယ်။မိခင်ရဲ့ရင်ကလည်းထောက်ပံ့ပေးနိုင်ခြင်းမရှိတာကြောင့်ကလေးတွေကိုဦးလေးလက်ကလွတ်ဖို့အတွက်ခိုင်နှင်းဝေကိုသာအာကိုတကြီးနဲ့အကူအညီတောင်းလာခဲ့တာဖြစ်ပါတယ်။ခိုင်နေဝေအနေနဲ့9နှစ်နဲ့4နှစ်အရွယ်ကလေးများကိုမွေးစားပေးဖို့အတွက်အဖွားဖြစ်သူကမြစ်တာရက်ခံလာခဲ့တာပါ